Alamak, mengelap aje. Revolve by Monique Channel mac yang leh jodoh lagi pada aje. Aku terkau malah. Siapa aje terkong kengkeng liye? Cepat sonyo surat saul liye pangsaku. Selat papiya bidua mac je pada aje. Cepat sonyo akan sedek. Jauh dalam jiwu, tiada soal dua minyak liye balik. Lewat dah cepat sonyo ini sekarang pihjang. Hidup mian mungkin mikir di tanah jima. Jakuka kempomnya lenyu dicat nyonya, ting-ting tungguin nilai. Wewe mendo tadamnya di, cakgu jigo lebar leda ma wainthabi, longjongzwa peso tadi, chenna yomnya tu tado, kudga cakpiaji a, dicat bi dicat, miao sanji miane dikweziya, tu tado cakpiar gaji ma, maja, ting-ting tungguin nilai. Cakgu dua ma dibiarnya le, mimirosia mesidi kaituin. Bayangkanlah, niatana negara tidak bi, lebih lebih orang wajahnya kaya terpian, macam darah bi, cakap gaji tu pesuga, cakap gaji tu mada, jangan kaya niatnya, ajumi wajah pialang kaya ni jadi, tua tu cakap gaji mah, miao sama cakap na timan kaya jenjang, juga biasa lu ni bi, tunggu bintang do, tanji niatnya, he orang kedu si liya. จะย่ามีอะไรต่อไปเพียงลูกๆชาชาเนี่ยเจ้าดูเจ้าลูกดูลูกอ่ะช่วยกันต้องเที่ยวที่จังเลยเลยก็มาจากกันต้องเที่ยวด้วยเยี่ยสิกาต้องใช้ไหนเนี่ยเจ้าต้องเนี่ยด้วยขันจัดตัวเลี้ยงยามาเกว่เกินเส้นท่าดอันยากเส้นยามยาตูมีต้นน้ำยาเนี่ยต้องเอาด้วยวันท่าดอเสด็จจะตามยาอ่ะจะได้ได้เพียงแค่คู่กันในใจยาเลยช่วยส่งอยู่เลย เห็นพงศ์กูปวดท้ายแกบินออกมีอีเลี้ยงเจ้าเพียงมีงูเอพยินสังกามีมีเจ้ากูสักแค่สี่อาทิตย์เจ้าจีลาแค่เลยคือเว่ยตามกงตะคุมาจีไล่ต่อค่ะสุดท้ายเนี่ยมีมีจะเป็นยังเจ้าเนี่ยเพียงแค่ได้แค่ในใจดีกูจะใจดีได้ด้วยมีอย่างบีเจ้าตามจีนี่ป่าวเงินเจริญเลยในอุณหภูมิเพียงแค่ต่อมีเอาสิ่งยังรู้มามีลงจีมีอะไรๆแต่ละดีกูยินดีเนี่ย มิ่งอุดระจันสังเกตเห็นเลยตอนเช้ามาวันท้าดอจะตามยามาตอนเที่ยงมาเดียวยามยาเพียงแค่คู่แข่งเลี้ยชีวิตนี่ดูตัวเวมแค่ไหนไม่ชีเดียเจ้าพี่จีกูดาเมียวเนี่ยนานาพี่เวเพียงแค่เนจ่าเนลีเจ้าพี่รักกันมาเลยเพียงแค่พามยาแต่เพียงไปอยู่เอกเวซ่าอยู่ลาลีบีสุดท้ายเลยเจ้าพี่จีกูพูดคุยกูเทิดดูเวนซีนายสิจิงอ่ะ ต้องเชิดดูโจโจซาซาแกอยู่ในใจเลยยาสมัติกาจีตะคุเจงเนจ่าลาบีลุดซูลงกูเชนลองพันบิดาตะเกิดดูเชิดตัวเลยอีอุช่วยเมาเนตกว่าจะตามยาดีเลยจีกันดาวเมาเนี่ยลงดาวเจอแค่เลี้ยชินีจ้าเซนแล้วก็เอาโน่กังบอชิเจ้าเนี่ยโจจ้ามาเนี่ยสวัสดีตั้งแต่ยังว่ารีปอลาบีกูจีตะคุลงเฮนัวเอา สุดท้ายเนี่ยเจ้าไล่แกดูจะได้ไหนเปล่าเลยยะสุดท้ายชูมาตรงยงเลยวิเตซงจ่าเลยอีแต่ย่าเนี่ยเลยมีมาลูกเนี่ยลูกเนี่ยคงเสียงอ่ะสุดท้ายด้วยป้าเดียร์เล่นเนี่ยจ้าเล่นดูกูลุยเต็งซีอยู่เลยจ้าย่ะสุดท้ายตาอารมณ์ด้วยป้าเดียร์ตอนเล่นเนี่ยด้วยส่งเนี่ยช่วงไปยังแข่งจ่ายเลยดีอีด้วยช่วยส่งอยู่กูได้เว้นเมื่อช่วยมาวันนี้ยาวลากา ไก่เว้นเมื่อเช้าเราลาไปเด็กเจ้าก็รอเข้มยันนะเท่าท้าบีเว้นเมื่อเนี่ยกว่าจะตาอารมณ์อุตตะเบี้ยมาฉันตากวนเบบีเบี้ยแม่ลุไลไปเลยสิเอเนี่ยยันจ้ารอมูบ้าปุ๊กไก่เนี่ยอยู่ที่ดอกมูยานเนี่ยเปล่าเลยอะเว้ยเว้นเมื่อเลยจานีรอปวากูปาวยเชกูเชกันเนี่ยเดี๋ยวแม่กูขอกะเจ้าลาแค่ยาลีดอกตีทุยรอบมีอาบีซีบีน่ะเข้มพงมีดี ช่วยส่งโยคะเข้ามาโยอีบ่อเรื่องยนชาหมองตีเกิดดอกเสียงยาตันนี้เธอตันนี้ชาป้ากงแขนตัวเลี้ยมิมีบ่อเรื่องเช็คเข็มยานุลายมิวมิวตันนี้แข่งเงาบ่มีอะไรละกันมิมีอาอีมีอะไรจะทานในดูอาโจโยกเจสซีเจมูโกยูมิเซกามูโตดามันมาหน้าแค่แทนเวจันโจยสัตว์ลูดูพี่ปาเลี้ยตูดามันโดเวนที่แข่งในมิมโฮดิยารูเรื่องที่แข่งชาบ่ แต่สัมผัสกูยังจงเนื้อเช่นดูอาเบียพูดกับมิดูมิมีอาเบียแอนเรมชีเซียเองที่ยายาไล่ปูนั่งเขาบอกมิมีอุลเลนเนสเตตมีอาโก
ညုံလောင်မိသောငါကဲ့သို့ပိုင်ပိုင်နိုင်နိုင်ကြီးဖမ်းမိထားပါလျက်မိမိမျက်နာကိုငဲ့ညာထောက်ထား၍ကောင်းမွန်စွာပြန်လွတ်လိုက်ပုံများကိုတနှုံနှုံစဉ်းစားကမိမိဆိုးခဲ့ပုံများကိုထောက်စာ၍ချစ်တနာအာနာကြီးဖြစ်ကနေမိလေသည်တို့ကြောင့်နောက်တစ်ကြိမ်တွေ့လျင်ကခါတိုင်းကဲ့သို့မျက်နှာထားမတင်းတော့ပဲမိတ်ဆွေတငယ်ချင်းတဦးကိုဆက်ဆံပေါင်းသင်းတကဲ့သို့ချိုချိုတာတာလက်ခံစကားပြောလိုက်ပါတော့မည်ဟုပိုင်းဖြတ်မိလေသည်တို့ရာတွင်ခင်မောင်ညိုမှာရက်အတန်ကြာသည့်တိုင်အောင်မပေါ်လာဘဲရှိနေပြန်၏ဤသို့မပေါ်လာစေသောအခါမူခင်ဘုံမှာပူသလိုလိုဆွေးသလိုလိုသူ့အတွက်ပင်မအေးသလိုလိုနှင့်တစ်ခါတခါလဲပေါ်လာနိုးနှင့်မျှော်ကိုမိလေ၏တို့ရာတွင်ရွှေစွန်ညိုမှာမပေါ်လာမြုပ်သားကောင်းရက်ရှိလေသည်ထို့သို့မပေါ်လာသဖြင့်မျှော်ကတမ်းမိသောနေရတို့အတော်အတွင်းမှာပင်ခင်ဘုံတို့၏အခြေအနေမှာအတော်ပြောင်းလဲလာကြလေသည်ကျောင်းလဲပုံကဘုံမူးကြော်ခေါင်အားမိုးနှဲမျိုးတို့တောပုံးတပုံစော်ပွားမြားဤရန်ကိုဖြိုဖျက်ရန်စေလွတ်ရာနိုင်နှင်းအောင်မတိုက်ခိုက်နိုင်ုံမျှမကအမှုတန်းပေါ်လျော့သောကြောင့်တပုံတို့ကဝင်၍စီးမိသဖြင့်စေလွတ်ထားပြီးသောအရာရှိများပါရောင်ရွှေတို့စုပ်ခွာခဲ့ရသည့်အတွက်ဘုံမူး၏ရာထူးမှချ၍ရာဇဝတ်နှင့်ချုံနှောင်ခေါ်ယူခဲ့ရမည်ဟုလွတ်တော်အမိန့်ရောက်လာ၍မင်းကြော်ခေါင်အချုပ်နှင့်ပါသွားရလေ၏ထို့နောက်တက္ကသိုလ်1245ခုနှစ်တစောင်မုံလတွင်နောက်ဝင်းတော်မူပြင်မနာမျိုးစားမင်းကြီးမဟာမင်းလာမင်းခေါင်ဘိုလ်ချုပ်ပြုလျက်နေပြည်တော်ကြီးမှချီတက်လာသောတက်တော်ကြီးသည်မိုးနှဲစော်ပွားမှစ၍မိုင်းနောင်မိုင်းပြင်းစော်ပွားတို့၏မြို့များကိုပါအပြင်းထန်တိုက်ခိုက်သိမ်းယူလိုက်သောကြောင့်မိုးနှဲစော်ပွားစရှိသောတပုံစော်ပွားတို့မှဟော်မလက်လွတ်စင်ပြေရလျက်တန်လွင်မြစ်တစ်ဖက်ကျိုင်းတုံနယ်သို့ဆုတ်ခွာထွက်ပြေးကြရလေသည်မြမစစ်တက်ကြီးလဲမိုးနှဲမျိုးတွင်နေပယ်ငြိမ်ဝှက်တိတိုင်အောင်ကွက်ကဲရက်တီနေလေရာအဝေးဝင်မင်းနှင့်ခင်ဖုံးမင်းတို့မှလဲမိုးနှဲမျိုးတို့ပြန်လဲရွှေ့ပြောင်းနေထိုင်ရပြီးဝင်မင်းမှလဲမူလအဝေးဝင်ရာထူးကိုပင်ဆက်လက်ထမ်းရွက်နေထိုင်ရသည့်အထိအပြောင်းအလဲဖြစ်ပေါ်လာခဲ့လေ၏ရင်းတို့အခြေအနေပြောင်းတော်လဲခင်ဖုံးမှရွှေစွန်ညိုအားအမြဲတည်းရလျက်ရှိလေ၏တို့ရာတွင်ရွှေစွန်ညိုကမပေါ်လာပေခင်ဘုံဤလက်ချက်ကြောင့်လျှို့ဝှက်ထားသောရွှေစွန်ညိုဤအတိုက်အုံဖြစ်သည့်ကြောက်တောင်ကြီးကိုလူသိသွားပြီဖြစ်သည်ကားတကြောင်အပြင်းထန်ခုခံတိုက်ခိုက်ရစဉ်ကတပြအငယ်သားများအနာတရဖြစ်ကြရသည်တကြောင်ရင်းတို့အချိန်မလတပည့်အငယ်သားများဖြူဖျဲနှင့်အစုအုပ်ကွဲကုန်သည်တွင်နောက်ရောက်လာသောစစ်တပ်တော်ကြီးကအင်အားကြီးမားလာသည်နှင့်မိုးနှဲမျိုးနှင့်ဝေးရာသို့နေရာစခန်းရွှေ့ပြောင်းသွားကြပြီးရွှေစွန်ညိုကိုယ်တိုင်ကလည်းကျိုင်းတုံနယ်သို့ပြေးလေပြီးသောတပုံစော်ပွားကြီးများနှင့်လုတ်ရည်ကြံရည်တို့ကိုအခါမပြတ်တွားရောက်နှီးနှောနေရသည်ကတကြောင်မိမိကတေလူမျောပါချစ်ရပါလျက်မိမိအားမညာမတာရက်ဆက်စွာပြုမူလိုက်သည့်ခင်ဖုံးအပေါ်တွင်မမုန်းတော်လဲစိတ်အပြက်ကြီးပြက်လျက်ညှော်နှင်းချက်မရှိ၍ဘာတိဘာသာနေလိုက်တော့ခြင်းကြောင့်ခင်ဖုံးမျောသလောက်ရွှေစွန်ညိုကွယ်ပြောင်းနေခြင်းဖြစ်လေတော့သည်ခင်ဖုံးကရွှေစွန်ညိုစိတ်ပြောင်းသွားသည်ကိုမသိညှော်မိကဒီတကားလာရင်ကြည်ကြည်တတစကားလက်ခံပြောတော့မည်ဟုပြင်ဆင်နေလေရာချိန်ကြာ၍ကာလကြွန်ပြီးမှန်းချိန်မကိုက်အောင်ရှိခဲ့တော်လဲမိုးလုံမှထွန်ချတကယ်တို့မိမိအပြစ်ကိုအနည်းငယ်မျှမရိပ်မိပေညှော်၍သာနေလေသည်တပုံစော်ပွားများမှလည်းကြံအားစီအားမလျော့ပေရေစိမ်ကျွဲပပတပေပေတလူလူနှင့်သာတောတောင်ပုံရှု၍မျိုးမျိုးအင်အားစုလျက်ရှိကြလေသည်သူတို့အနည်းငယ်ရွံ့နေသည်မှာနောက်ချီတဲ့ရက်နေသောပြင်မနာမျိုးစား၏တက်ကြီးဖြစ်လေသည်ထိုတက်ကြီးမှာရှမ်းပြည်ရှမ်းရွာတွင်အမြဲမနေနိုင်ပေရွှေမြို့တော်တွင်အင်္ဂလိပ်နှင့်အရေးပေါ်လင်ပေါ်ခြင်းအမြန်ဆင်းပြေးရလိမ့်မည်ရင်းတို့ဆင်းပြေးရသည်နှင့်တပြိုင်နက်မိမိတို့အတွက်အခွင့်အခါကောင်းကြုံရပြန်မည်ဟုမျှော်လင့်ကာအင်္ဂလိပ်နှင့်ဘယ်နေ့ဘယ်ရက်စီတွင်အရေးပေါ်မည်ကိုသာအမြန်သိရှိလိုနေသဖြင့်ရွှေစွန်ညိုမှာစုဆောင်တင်သွင်းမိသမျှသောမိမိတပည့်ငယ်သားများကိုလုံးကျုံရစကန်းတစ်ခုတွင်ပြောင်းရွှေ့ထားခဲ့ပြီးနေပြည်တော်ကြီးသို့မြောက်ပိုင်းရှမ်းကုန်းတဲ့တူအနေနဲ့အမှတ်မထင်ဆင်းသွားလေ၏နေပြည်တော်သို့ရောက်၍အနောက်ဘက်မှနေအောင်ကြီးဖြန်းလျက်ရှိသောရွှေနန်းတော်ဒူပီကာကြီးကိုခက်လန်းလန်းမှမြင်ရလျင်ပင်ရွှေစွန်ညိုမှတွားလေသူမိမိစရာရွှေကူကြီးမင်းသားကြီးကိုမျက်လုံးအိမ်တွင်ထင်းထင်းမက်မက်ထင်မြင်လာကကြေကွဲဖွယ်အဖြစ်ပြက်ဟောင်းများသည့်အသစ်ထက်လောင်းပေါ်ပေါက်လာကဒီဘောမင်းဆန်နေရာရွှေနန်းတော်ကြီးကိုလှမ်းမြော်ပြီးလက်သီးကြီးစုပ်အန်ကြီးခဲလျက်အချက်ပိုင်ပိုင်ကြီးလက်စားချေရန်စိတ်အားထက်တီထက်ထက်တန်လာပြန်လေသည်
ချွေစုံညိုမှာတာမန်ရှမ်းတယောက်ကဲ့သို့ရုပ်ဖြောက်ကညင်းတစည်းနှင့်တဖြည်းဖြည်းမြို့တော်တောင်ဘက်အရက်ကိုဖြတ်၍လာခဲ့လေသည်တို့ရတွင်ရွှေစုံညိုတွေ့မြင်ရသောမြို့သူမြို့သားများမှထူးခြားသောအမူအရာနှင့်အရေးတစုံတရာအတွက်ရောက်ရက်ခတ်လှုပ်ရှားပြေးလွှားနေသည်ဟုထင်ရလေသည်တို့အတွက်ရွှေစုံညိုမှာမစင်းစားတတ်အောင်ရှိလေ၏ထိုနေ့ကနေပြည်တော်ကြီးတွင်ရေးတော်ပေါ်သောနေ့ကြီးပေသည်တို့ရတွင်ရွှေစုံညိုမှာဘာမျှမသိရသေးဘဲအမူအရာထူးခြားနေသောမြို့သူမြို့သားများကိုသာအကဲခတ်နေမိသေးသည်တွေ့မြင်ရသောလူများမှာအရေးတကြီးပူပန်ကြောက်ရွံ့စွာနှင့်ပြေးလွှားပုန်းရှို့သူယင်တီးလက်ခတ်ငိုသူငိုထုတ်ပိုးတစ်ဖက်ကလေးမြင်းငယ်တန်းလန်းနှင့်လမ်းပေါ်တွင်တလဲလဲနေသူနေအမေအဖေတခေါ်ဟစ်အော်သူဟစ်အော်နှင့်ပြားပြန်းခတ်မြဖြစ်နေသည်ကိုတွေ့ရလျင်ရခင်ထက်ပိုမိုအံ့အားသင့်သွားတော့သည်ဒီလူတွေဘာဖြစ်နေကြတာလဲဟုတွေးမိသည်တို့နှင့်မြင်းဆက်ကိုလျှော့ပြီးညို့တကားအနီးသို့ချင်းကပ်ကြည့်ရှုပြန်ရာနန်းတွင်သူနန်းတွင်သားနှင့်တူသည့်မိမကြီးငယ်တစုတို့သည်အထုပ်အပိုးကိုစီနှင့်ပြာကြီးပြာရာပြေးလာကြပြီးတကားမှုကိုအပြင်ထွက်ပါမည်အကြောင်းနှင့်ရှ िख ိုးသူတောင်းမှန်သူငိုယိုသူငွေထုပ်ကြီးပေး၍တော်၎င်းပဒီနဒောင်းလက်ကောက်လက်စွပ်ချွတ်ပေးခြင်းဖြင့်တစိုးလက်ဆောင်ထိုးပြီးအမျိုးမျိုးတောင်းမှန်ခါရကမြို့ပြင်သို့ထွက်လာခဲ့ရရှာသူများကို၎င်းတကားမှုမှရွှေငွေတစိုးတလွယ်တဘိုးကြီးရ၍ကျင်းနက်လာသောမျက်နှာထားနှင့်အာရနေသည်ကို၎င်းတွေ့မြင်ရလေသည်ထိုအခါရွှေစွန်ညို၏နားတွင်ထူးခြားသောအတန်တစ်ခုကိုကြားရသောကြောင့်နားစွန့်၍ထောင်မိလေသည်ထိုအတန်မှာစစ်ကြီးချီသောအခါတီးမှုတ်သည့်အင်္ဂလိပ်ဘင်ခရယာတန်များဖြစ်ကြောင်းသိရ၍ဘာအကြောင်းမျှမသိရသောရွှေစွန်ညိုမှာတာ၍အံ့ဩမိပြန်လေသည်တဖန်မြို့တကားဘက်သို့လှည့်ကြည့်လိုက်မိသောအခါမှလည်းမြို့တွင်မှပြေးထွက်လာသူများမှမစဲနိုင်အောင်များပြားလျက်ရှိနေသေးသည်ကိုတွေ့မြင်ရလေသည်ရွှေစုံညိုလည်းမြို့တော်ကြီးတွင်တစုံတစ်ခုသောအရေးပေါ်ပေါက်နေပြီဟုတွေးမိသည်ထို့ကြောင့်အရေးထဲမှဩဇာများနေမည်ဖြစ်သောတကားမူအားအဖက်လုံ၍မှပန်ကြားခြင်းမပြုတော့ဘဲမြင်းဆက်ကိုတအားဆွဲပြီးမြို့ထဲသို့တရကြမ်းဆိုင်နှင့်ဝင်ရောက်ခဲ့လေတော့သည်မြို့တွင်သို့ရောက်ခဲ့သောအခါရွှေစုံညိုမှမိမိမျက်စိကိုပင်မယုံနိုင်လောက်အောင်တုန်လှုပ်သွားမိလေသည်ရှင်နန်းတော်ကြီး၏အတွင်းအရန်အတားဖြစ်သောတကားနီတစ်တက်ကြီးပတ်ဝန်းကျင်တွင်တနတ်ထံခေါ်ရာစစ်သားများလူချင်းထိဆက်ကဝိုင်းရံထားသည်ကိုတွေ့ရလေသည်အတွင်းသို့လမ်းကြည့်လိုက်သောအခါလည်းအပြင်သို့မထွက်နိုင်သောမိမယောက်ျားများမှပြေးလွှားအော်ခေါ်ကကြောက်သွေးမှုန်၍နေချရှာသည်ကိုတွေ့မြင်ရလေသည်ထိုမှတဖန်လာခဲ့ပြန်သောဥယျာဉ်တော်များပတ်လည်တွင်လည်းခေါ်ရာစစ်သားများဝိုင်းရံနေလျက်ရှင်နန်းတော်ကြီးပတ်လည်တွင်လည်းခေါ်ရာစစ်သားနှင့်ငှက်တောင်ဆိုင်စစ်ဘူများကြီးမူဝိုင်းဝန်းထားသည်ကိုတွေ့ရပြီးအချို့ခေါ်ရာစစ်သားတို့မှရွှေနန်းတော်ကြီးပေါ်တွင်ဘုဖနက်ကြီးတကောက်ကောက်နှင့်အမိပြန်ခေါင်းပြန်လျှောက်လျက်ရှိနေသည်ကိုတမ်းမြင်ရသောအခါမိမိခေါင်းပေါ်တက်နှင်းခံရသည်နှင့်မချာဆက်ဆက်တုံနာကြီးသွားမိသည်ဖြင့်ဓာရိုးကိုမကြာခဏစံတက်မိလေ၏ထိုတွင်မျှမကသေးရွှေသားအတိတွင်ယရနာခုနှစ်ပါးစီချဲထားသောတိဟာတနဂဇာတနဗမရာတနမိဂာတနမဓုမာတနစသောမင်းအဆက်ဆက်အသုံးတော်ပြုခဲ့ကြသည့်ရာဇပလင်တော်ကြီးများအနည်းတွင်ဂောရာစစ်သားကလားစစ်ဘာရီများတောမီလောင်တောကြောင်လက်ခမောင်းခက်လေရှိသည့်မြမစစ်တမအလစ်တမလူညံ့စားများတယုံယုံဖြစ်လျက်တစုံတစ်ခုအလူလျက်ဖဲ့ရွက်ယူငင်နေသည်တို့ကိုတွေ့မြင်ရသောအခါမိမိဦးအသေးကိုစွဲငင်ဖြတ်ယူနေပြီးအလားညားစွာအခံရခက်လာလေ၏တို့ရာတွင်အကျိုးအကြောင်းကိုအစုံအလင်မသိရသေးသမျှမိမိဘာမှမလုပ်တတ်အောင်ရှိနေတော်သည်ထို့ကြောင့်ထူးခြားသောရေခင်းများကိုတငေးရောင်ရောင်မျက်တောင်မခက်ကြည့်လျက်တဖက်တို့သို့လျှောက်လာမိပြန်သည်တဖန်ဥယျာဉ်တော်အတွင်းရှိရွှေလီရွှေလောင်းတို့နှင့်ရေချောင်းစံပြော်လေးရှိသောရေမြောင်းအသွဲသွဲတို့နှပါးရှိလမ်းများပေါ်တွင်နန်းတွင်သူကြီးငယ်တစုတို့မှလူဆိုးတခိုးတို့ဤဘေးအန္တရာယ်မှတိမ်းရှောင်ထွက်ပြေးနေကြရလျက်အချို့မှလည်းလက်ဝတ်လက်စားရွှေငွေများကိုလိုက်လံလူရက်သောတောင်ပန်ဒီတို့ရန်ကိုကြောက်လန့်ရှာကြသောကြောင့်အဖိုးတန်လက်ဝတ်လက်စားများကိုချုပ်ကာရေမြောင်းတွင်သူပြစ်စွန့်ထွက်ပြေးကြလာရှာကြသည်ကိုလည်းကောင်းအချို့နေရာတွင်လည်းကြောက်ရွံ့စွာပြေးလာကြသည့်မိန်းမသားများကိုလိုက်လံလူရက်ထိုးခုတ်တပ်ဖြတ်နေကြသည်ဖြင့်မျက်စိရောက်တွင်မလွဲမရှောင်သာအောင်တွေ့မြင်နေရသောအခါ
ချွေစွန်ညိုမှာတွားရင်လာရေး၃လေးချိန်မြောက်ခုခံမောင်းနှင်ပေးလိုက်ရပေ၏။ဤထဲတွင်ပင်လောဘနောက်သို့ကောက်ကောက်ပါအောင်လိုက်နေကြသောအချို့ယောက်ျားများမှာအသက်အန္တရာယ်ကြောင့်စွန့်ပစ်ခဲ့သောပစ္စည်းများကိုပင်အရေးတကြီးလုံးလတစ်ခုစိုက်ကလိုက်လံကောက်ယူနေကြသည်ကို၎င်းထို့သို့ကောက်ယူသူများကိုလည်းနိုင်ရာနိုင်ရာကတဆင့်ထိုးသက်လူယူသွားပြန်သည်တို့ကို၎င်းတွေ့မြင်ရသောအခါလောလောဆယ်ဆယ်တရားကြောက်ွယ်ကောင်းသောအဖြစ်ပြက်များကိုထင်ရှားတွေ့မြင်ရလေသည်ထို့လျှင်ရွှေစွန်ညိုသည်နေပြည်တော်တွင်မင်းပြောင်းမင်းလွဲနှင့်ကြုံချေပြီးတကားဟုသိရသည်ထို့ရာတွင်မြည်သည့်မင်းနှင့်ပြောင်းလဲသည်ကမသိရသည်အင်္ဂလိပ်စစ်သားများကိုတွေ့မြင်နေရသဖြင့်လည်းစိတ်ထဲတွင်စနောက်စနင်းရှိနေလေသည်ကြောက်ကြောက်ရွံ့ရွံ့နှင့်ပြေးလာကြသူများကိုစည်းကြိုမေးမြန်းရာတွင်လည်းထိုသူများမှကြောက်စောမှွန်တွင်၍မပြောနိုင်အချို့မှအကျိုးအကြောင်းစီးမေးသူကိုပင်ရန်သူဟုထင်၍တွင်တွင်ကြီးပြေးကြလေရာရွှေစွန်ညိုမှရောင်းလဲလဲနှင့်သာကြံရစ်လေ၏ယင်းသို့ဖြုံးကနေရောက်လာသောရွှေစွန်ညိုသာလျှင်ဘာမျှမသိရသေးတော်ညာလေထိုနေ့က1248ခုနှစ်ဇန်ဘုံလဆုပ်ခုနှစ်ရက်နေ့ဖြစ်၍မြမပြည်အရေးအကြီးဆုံးသောအဖြစ်ပြက်များဖြစ်ပွားပေါ်ပေါက်၍သခင်မျိုးဟုတကိုးထွားခဲ့သောမြန်မာများလူမျိုးကွဲဤခြေဘွားအောက်စတင်ရောက်ရသောနေ့ကြီးဖြစ်လျာထိုနေ့အတွက်သက်သက်လုံးကြေကွဲဆွေးမြေ့ကြံရစ်စေလောက်သောအဖြစ်အပျက်တို့ကရွှေမြို့တော်တောင်မြင်မင်္ဂလာတကားမှဂေါ်ရာစစ်သားများရှေ့နောက်ခြံရန်၍ထွက်လာသောတရုတ်ကပ်ဗီရိုလဲနှစီနှင့်နောက်မှခြေလျင်လိုက်ပို့ကြသောနန်းတွင်သူယောက်ျားမိန်းမအများညိုးငယ်ပူဆွေးငိုကြွေးလျက်ပါလာကြလေ၏ဗီရိုလဲနှစီအနက်ရှေ့လဲတွင်တီဘောမင်းမိဖုရားမေတော်စင်ဖြူမရှင်တို့စီးနှင်းလျက်နောက်လဲတွင်ညီမတော်တမိတော်နှစ်ပါးအထင်းကျေးကျွန်များပါရှိလေ၏တီဘောမင်းစီးနှင်းလိုက်ပါတော်မူသောရှေ့လဲဤနဘေးတစ်ဖက်တစ်ချက်တွင်ကမင်းကြီးမင်းတင်မဟာစီသူဝက်မဆွက်မျိုးစာဝင်ထောက်မင်းနှင့်ပင်တလဲမျိုးစာဝင်ထောက်မင်းတို့သည်ဘောင်းဝစ်လုံးစင်မြန်းထားကြတော်လဲဖနှက်မြမစည်းနိုင်ကြပဲတီဗူတော်နှစ်စင်းကိုတိုင်မိုးလျက်လမ်းစဉ်တလျှောက်လိုက်ပို့ကြလေသည်ဝင်းစာကွင်ပိမင်းကြီးမင်းတင်မဟာစီသူဝက်မဆက်မျိုးစာမင်းကြီးမှာဤဝိထုရေးသူတကုံခင်ခင်လေးဤအဖိုးရင်ဖြစ်သည်ကျုံနဘေးလမ်းဘေးတလျှောက်လုံးမှမူကပြည်သူပြည်သားအပေါင်းတို့မှာတောင်းတောင်းဖြားဖြားငိုကြွေးကြလျက်ကြွတော်မူတော့ဖျားလိုက်တော်မူတော့ဖျားဟုနှစ်ဖူးထက်လက်တင်ကငိုကြွေးဟစ်အော်ဖူးမြော်ကြော့လိုက်ကြရှာသည်တချို့တက်ကြီးတအိုများမူကားလိုက်တော်မူကြတော့အမိုက်ကလေးတို့ရေဟုခေါင်းတုံတုံလဲတုံတုံကြေကွဲလိုက်သောအတန်ကြီးများနှင့်ကိုမင်းကိုချင်းဖြစ်၍တန်ရောစင်မကင်းနိုင်ရှာပဲဂိဥနာဒေါသစူးစူးရွာရွာဟစ်အော်ပြောလိုက်မိရှာကြသည်နောက်ကြ၍မမြင်ရသူများမှလည်းသူ့ထက်ငါလူရက်ပြေးလွာတိုးဝေ့ပြီးအဆုံးစွန်သောကြော့ချင်းဖြင့်မိမိတို့ဘရင်ကိုကြော့လိုက်ကြရှာကြလေတော့သည်တို့နှင့်တနိုင်ငံလုံးအုံအုံကြွက်စုမီးနယ်ပူလျက်ရှိကြစဉ်အရှင်နှပါးကိုတင်ဆောင်လာသောလဲနှစီသည်မင်္ဂလာတကားမှထွက်၍ကျုံတပေးမှဘီလန်းအတိုင်းစစ်သားများဝိုင်းရံမောင်းနှင်လာခဲ့ရာထီတန်ထိတ်သို့ရောက်လင်ယူရီးယားဇက်ကြီးသားများထွက်၍ဘီရိုလဲကိုဆွဲထားပြီးဘရင်ကိုပြန်လူယူရန်အဆိုသားများကိုကူညီစေရန်ဟစ်အော်စုဆောင်ခေါ်ငင်တော်လဲလူမကြီးမြမစစ်တီတက်သားများမှလည်းလွတ်တော်မှမခုခံရဟုသောအမိန်ကြောင့်တက်သားအချို့မှအန်ကျိတ်ကလက်ပိုက်ကြည့်နေရရှာခိုက်ဖြစ်နေပြီးလျှင်အင်္ဂလိပ်စစ်ဗိုလ်တို့ကလည်းရုံရင်းစက်ခတ်မပြူရန်နှင့်မောင်မင်းတို့ဘရင်မင်းကိုယ်တိုင်တက်တော်အပေါင်းပြက်စီးသေးခြင်းမိအတွက်ငဲ့ကွက်ညာတာ၍ခုခံတိုက်ခိုက်ခြင်းမပြုဘဲအသာတကြီးနှင့်ပါတော်မူလာပြီးဖြစ်ကြောင်းစကားပြန်နှင့်အပြောခိုင်းသည်ဖြစ်ရာယူရီးယားဇက်ကြီးသားများနှင့်အရက်သားအဆို့သားများမှမျက်ရည်တဝဲဝဲအန်တခဲခဲနှင့်အာမတန်၍မန်လျှော့လိုက်ကဆုတ်ခွာသွားကြရရှာလေ၏ဗီရိုလဲများမှအစဉ်တိုင်းမောင်းလာလျက်ဒီဘိုးလန်းတို့ချိုးကွေ့လာပြီးဂောဝင်စိတ်ကန်းတို့သွားသည့်လန်းတို့ရောက်လျင်အရှင်နှပါသည်ညတောင်ဆရာတော်ဖျားကြီးတို့ခန္ဓာကြီးကျယ်စွာဆောက်လုပ်လူဒန်းထားသောကောင်းမှုတော်ဖြစ်သည့်ညတောင်ကျောင်းတော်ကြီးမှအပြီးသက်၍ခန္ဓာကြီးကျယ်စွာရေဇက်သွန်းချရန်သာလိုတော့သည်ဖြစ်သည်ဖြင့်ရေဇက်ချခဲ့လိုကြောင်းခိတ္တလှဲရက်ပေးရန်ပြောဆို၍လှဲရက်ပေးသည်နှင့်တီဘောမင်းလှဲပေါ်မှစင်းတော်မူမည်ပြုရာအင်္ဂလိပ်စစ်ဗိုလ်ကမစင်းစေလိုပါပြောဆိုရန်ရှိသည်တို့ကိုလှဲပေါ်ကားပင်ပြောဆိုစေလိုကြောင်းတားမြစ်တော်ကြောင်း
ညတောင်ဆရာတော်ဖျားကြီးကိုပင့်ဆောင်ရာဆရာတော်ကြီးကြွတော်မူလာပြီးတကားတော်ရေမြင့်ရှင်များကိုကြည်ကတရားရှင်ပုဂ္ဂိုလ်ကြီးပင်ဖြစ်နေစကားစိတ်ထိတ်ကိုင်းလှုပ်ရှားသွားတဲ့ကဲ့သို့ရှိရှာသည်ဒီဘောမင်းနှင့်မိဖုရားတို့မှလည်းဆရာတော်ကြီးကိုတွေ့မြင်ရသောအခါယာဇအိန္ဒြေကိုပင်မထိန်သိမ့်နိုင်လောက်အောင်ကြည်ကွဲတော်မူရရှာလေသည်ထို့နောက်ဘီရိုလဲတွင်လန်ခီပွဲတော်တရံစားတော်ဝင်မင်းကိုယ်တိုင်မျက်ရည်ဆက်လက်နှင့်ထဲ့ပေးလိုက်သောရွှေခွက်ရွှေပလာရွှေကရရွှေတကောင်းများမှရွှေကရတစ်ခုကိုရေထည့်စေပြီးလက်မှတ်တက်မှာပင်တီဘောမင်းတရားကြီးကိုရွှေကရနှင့်လဲပေါ်မှမျက်ရည်ဆက်လက်နှင့်ရေဆက်ချလျက်မြတ်တောင်ဆရာတော်ဘုရားကြီးကလည်းအောက်မှမတည့်ရက်ကမျက်ရည်လဲလဲအတန်တုံတုံကြီးမြင့်မင်းရေဆက်ချကိုရွတ်တော်မူရရှာသည်တိုက်တွင်းရှိစာသင်တန်ဃာတော်ပေါင်းက1000ကျော်2000နီးပါးမြရှိလျာပြိုရွယ်တန်ဆွမ်းသောပဇင်းငယ်တို့မှဆရာတော်ကြီးနှင့်တကားတော်ဘုရင်မင်းမြတ်ဤဖြစ်ပုံကိုမြင်ရလျင်သီခဏနိုင်ခြင်းကမစွမ်းပဲတပားလင်ဝရင်တို့တစ်ချောင်းစီကင်ဆွဲကဂေါ်ရာစစ်သားတို့ကိုရိုက်နှက်ယုံများနှင့်အနိုင်ရနိုင်ကြောင်းသိရှိသည့်အလျောက်ထွက်လူမြည်တကယ်ကယ်ရှိကြရာဆရာတော်ကြီးရိပ်မိသွားသောကြောင့်ဘာသာတရားတော်ကြီးအရ228ပါးသောဝိနည်းသိက္ခာပုဒ်တော်ကိုစောင့်ထင်းယူတည်ရမည်ယဟန်များတံမဲ့ဘုရားမကြိုက်တာကြမ်းဖက်၍မလုကြတဲ့မောင်မစင်းတို့ကြိုးမရှိဘူးကံတိုင်းသာဖြစ်စေတော်ဟုမိမိတပည့်များဘက်သို့တီတူမိမ့်မြတ်တော်မူလိုက်ခြင်းအပြင်ပစင်းတို့မှဆရာတော်ကြီးအားတက်ဦးစံပိုင်ဘုရင်တမျကြောက်ရွံ့ယူတည်ကြသူများဖြစ်သည့်အားလျော်စွာမကြေမချမ်းနှင့်ပင်ကျောင်းသင်ကန်းအတွင်သို့ဝင်ခဲ့ကြရလေသည်ဆရာတော်ကြီးကဘီရိုလဲကလေးဝေးသွားသည့်တိုင်ကြည်မြော်ကြံရစ်ရှာလေ၏အစဉ်တိုင်းလာခဲ့သောဘီရိုလဲနှင့်စစ်တပ်များမှညံ့နေဝင်၍မှောင်စပြုသည်တွင်ဂေါဝင်စိတ်ကန်းသို့ရောက်လာလေသည်သူရိယခေါ်တင်မောပေါ်တွင်လည်းအဆောင်စစ်သားများပြင်ဆင်ပြီးဖြစ်လေ၏တင်မောကုန်းပေါင်းတစ်ဖက်တစ်ချက်တွင်ကဂေါ်ရာစစ်သားများဝဲရာစီတန်းရက်နေလျက်အချို့မှာလက်တွင်ဆောင်းတော်ကူးမိကြီးဖျောင်းတိုင်မိခွက်များကင်ဆောင်ထားကြလေသည်တီဘောမင်းတရားကြီးနှင့်မိဖုရားကြီးတို့လည်းတမိတော်ငယ်နှစ်ပါးကိုကိုတော်တိုင်လက်ဆွဲကတင်မောပေါ်သို့တက်တော်မူကြရှာလေ၏။လိုက်ပို့သူများမှလိုက်ပို့ခွင့်ရသူတို့နောက်တော်ကပါကြရလျက်ကျန်ရစ်သူများမှမူကားယင်တီးလက်ခတ်တဲဦးပြက်မြကန်းတစ်ခုတွင်ဒူးလဲငိုကြွေးရစ်ရှာကြလေ၏။ရွှေစွန်ညူလည်းနေဝင်၍မောင်လာသည့်တိုင်အောင်တလဲလဲပင်ရှိလေသည်။အကျိုးကြောင့်စုံစမ်းမေးမြန်းရန်လို့ငါရှိကတိဟောင်းကျွမ်းဟောင်းထံများထံဝင်တော်လဲလူကိုမတွေ့ရအိတ်ဆိုထားသောအိမ်များကိုသာတွေ့ရလေသည်အချို့အိမ်များကိုမူမတိကျွမ်းတော်လဲစုံစမ်းရန်အယံဝင်၍သွားပြီးတွေ့သူကိုအကျိုးကြောင်းစုံစမ်းမေးမြန်းမိသည်တို့ရာတွင်မြည်သူမြအရေးလောက်ကမဖြေနိုင်ကြပဲသူတို့ဘာသာပြ၍နေကြလေသည်ချို့သောအိမ်ကြီးအိမ်ကောင်းများကိုတိမ်တက်စင်စုံစမ်းပြန်ရာအိမ်သူအိမ်သားတို့မှတောကပြပါရကြီးစွာနှင့်ကျွန်းတစ်တာတန်တစ်တာစသောကြီးမားသောတစ်တာကြီးများအတွင်သို့ထမိန်ကောင်းပစိုးကောင်းအသုံးဆောင်ကောင်းဆိုသည်၍မဆန့်မတန်တိတ်ထဲကတစ်တာကိုလုံးကျုံစွာပိတ်လျက်လူလေးငါးယောက်မနိုင်တနိုင်မှကရေကန်ရေတွင်းများအတွင်သို့အမှတ်အသားနှင့်ပြစ်ချဝတ်ထားခြင်းချို့တို့မှလည်းရွှေတယ်ငွေတယ်စသောဖိုးတန်ပစ္စည်းများကိုတိုက်နေရန်ဖောက်၍ထဲ့ဝက်နေသူကနေတချို့ကမိမိတို့၏အထက်တန်းကြသောအဝတ်ကောင်းများကိုချွတ်၍စုပ်ပဲ့ညစ်ပေသောအဝတ်အစားကိုလဲလျက်ကိုအိမ်တွင်ကိုမနေဝင့်ပဲတင့်လျော်ရာတွင်ပုံရှိုးကွယ်ရှိုးနေရန်ထွက်ခွာသွားကြသည်တို့ကိုသာတွေ့ခဲ့ရသည်တဖန်လမ်းဘက်သို့ထွက်ခဲ့ပြန်ရာ၌လည်းလျောင်ဝိုးဝါးတွင်ဓာတ်တဖွေးဖွေးလှန်တလက်လက်နှင့်တိုင်းပြည်ပြက်ကိုကြက်စားပြူကလူရက်တိုက်ခိုက်ကြသည်တောင်ပန်နီခေါ်လူဆိုးလူတွေများ၎င်းတို့ရန်ကိုကြောက်ရွံ့သဖြင့်ပုံရှိုးကွယ်ရှိုးပြေးလွှားနေကြရှာသူများပင်မတွေ့တွေ့အောင်လိုက်ရှာကပါသည်မြကိုမရမကဖန်းစည်းတက်ဖြက်ယူငင်နေကြသည်ကိုတွေ့ရလေ၏ရှို့မီလောင်မီအသီးသီးတို့ဖြင့်လည်းမြို့ပြင်နယ်လေးရ၌မပြတ်အောင်ထိန်ထိန်ကြီးတဲ့ရှိလေသည်မီးလောင်ရာဌာနအနီးပါတွင်ပုံရှိုးအိယသူများမှလည်းမီးပေးမှပြေးလာရာတွင်လူဆိုးများနှင့်ရင်ဆိုင်တွေ့ကပါသည်မြကိုချပြေးရလေသည်အချို့ပစ္စည်းခင်မင်သူများမှအသက်ရောပစ္စည်းပါလူဆိုးတို့ဓာဖျားတွင်အနံ့သွားရရှာသည်တို့ကိုတွေ့မြင်ရလျက်အချို့ရွယ်ကောင်းသောမိန်းကလေးများမှမူကားပစ္စည်းယူုံမကလူပါအစော်ကားခံရမည်ဆိုသဖြင့်အထူးဝိရိယစိုက်ကပုံရှိုးရရှာသည်ကို၎င်းအချို့နာမည်ကြီးကက်စေးနေသောတထေးကြီးများမူကားလူဆိုးများကအညိုးကြီးနှင့်ရှာဖွေခြင်းခံရသဖြင့်က
ထိုက်ခိုက်တုံအေးချမ်းလာသောဒဇောင်မုံလာအတွင်ပင်ဖြစ်လင်ကစားကျုံးရည်တဲ့ဆင်း၍ကြာဖက်အောက်တွင်ခေါင်းမြသာဖော်ကပုံ၍နေကြအရရှာသူများလည်းမရှားပေရွှေစွန်ညိုလည်းဖြစ်ပုံထွေထွေကိုမရှောင်မကွင်းသာပဲတွေ့မြင်လာကြရခြင်းအပြင်ညတကောင်ကျော်အချိန်ရောက်လာသောအခါအင်ကြီးတအိမ်ဤလေကားရင်၌ဆွေးဆွေးမြင့်မြင့်ထိုင်ငိုနေသောအမေအိုကြီးတဦးကိုတွေ့ရပြန်သည်နှင့်အနီးသို့တွား၍ရက်မိရာအမေအိုကြီးမှာကြောက်ရွံ့စွာဒူးတုပ်ရှ िख ိုးပြီးချမ်းသာပေးပါမောင်ရဲ့အပွားမှာဘာမှမရှိပါဘူးမယုံရင်ရှာကြည့်ပါဟုတုံတုံရင်ရင်ပြောရှာလင်ရွှေစွန်ညိုလည်းအပွားကြီးအားမိမိလူဆိုးမဟုတ်၍မကြောက်ရံပြောပြီးဖွားကြီးစိတ်အေးသွားသည်တွင်မှအကျိုးကြောင့်မေးမြန်းစုံစမ်းရာအမေကြီးလည်းဝမ်းနဲ့ပလက်နဲ့အမလေးမောင်ရဲ့မသိဘူးလားအဖွားတို့သခင်ရွှေနန်းရှင်ကိုကလဖြူမင်းကစောင့်ကြည့်သွားပြီမောင်ရဲ့ဒါကြောင့်မို့ရွှေမြို့တော်ကြီးတစ်ခုလုံးကျိန်မီအောင်သလိုချုံချုံချငိုပွဲကြီးဆင်းနေတာပဲဒီထဲလူဆိုးတခိုးတွေကမငြိမ်မသက်ထကြွနေလို့ရုပ်ရက်ခက်ဖြစ်နေတာမောင်ရဲ့ဘာပြောတယ်အဖွားကလားမင်းကဘရင်ကိုစောင့်ကြည့်သွားတယ်ဟုတ်လားဘသူကမှခုခံပြီးမတိုက်ကြဘူးလားဒါမှမဟုတ်တိုက်ရက်သားနဲ့အင်အားမများလို့ရှုံးခံခဲ့ရတာလားရွှေစွန်ညိုမှာတီဘောမင်းအားမိမိကိုယ်တိုင်ကလက်စားချင်မီဟုရန်ညိုးထားခဲ့သူပင်ဖြစ်냐တော်လဲယခုကဲ့သို့ကလက်ဖြူမင်းလက်သို့ပါသွားသည်ဟုကြားလိုက်ရသောအခါလက်သေးစိတ်တော့လက်ထိတ်နာအမျိုးထီးတော့မရှိရှာတနိုင်ငံလုံးကျွန်တွင်းနှစ်အောင်ဖြစ်ရချက်မတတ်တာတော့ဟုယွန်ကျိုးမြဖြစ်ရရှာတော်သည်ထိုအတွင်းအဖွားအိုကြီးမှာငိုတန်ပါကြီးနှင့်ဆက်လက်ကမပြောချင်ပါဘူးမောင်ရဲ့အဖွားတို့တိုင်းပြည်ကြီးဖြင့်အတွင်းမီအရှုပ်ရှက်တွေကြောင့်ရုတ်တရက်ရေတိမ်မာနစ်ပါပေါ့မောင်ရဲ့စုံမီစုံမီကုန်းမောင်ဆက်နေတဆူစခန်းသိမ့်ပါတော်မူရှာပြီပေါ့ဟုညင်းညင်းညူညူငိုကြွေးလိုက်သောအခါရွှေစွန်ညိုမချီတချီနှင့်တက်ပြင်းကြီးချလိုက်မိလေ၏ထို့နောက်ရွှေနန်းဥကင်ရာဇပလင်တော်ကြီးကိုစိတ်ထဲမှထင်မြင်ကလာရောင်မတတတာတွင်ရွှေနန်းပြတ်တတ်တော်၏ထူပိကအထက်ဖျားနှင့်ငှက်မျက်နှာဆွင်ဆွင်မြင့်မြင့်ကြီးကိုမျှော်ကြည့်မိလျက်မိမိရညှိုးထားခဲ့သူပင်ဖြစ်လင်ကစားမျိုးဆက်မတူသည့်သူတစ်ပါးလက်အောက်သို့ကမောက်ကမနှင့်ရောက်ရမည်ကိုမမြင်လို့အရေးကြီးတော့သွေးနီးရဘက်မှပါကြရစမြဲဓမ္မရာအတိုင်းခါကြမှဓာကိုဆန်းကအမေအိုကြီးကိုရေးတကြီးကင်လှုပ်လျက်နေပါအောင်အဖွားရဲ့ဘရင်မင်းကိုဘယ်ရက်ဆောင်ကြီးသွားကြသလဲတက်များပစ်ပြီလားအဖွားရဲ့ဟုပြပြသလဲမေးမိသည်ဖွားကြီးလဲငိုရမခေါင်းရမ်းကတက်တော့မတက်ပါဘူးမောင်ရဲ့တားမဲတော်တွေကိုဗီယိုလဲနဲ့ဂေါ်ရာစစ်သားတွေခြံရံပြီးဂေါ်ဝိန်စိတ်ဆောင်ကြည့်သွားတယ်အခုရေးလဲသင်းမောပေါ်မှာတဲ့နနက်လင်းရင်ရငုံကိုစုံစင်းတော့မယ်ဟိုကမှတခါသူတို့ကလပ်ပြီကိုယူမာတဲ့မောင်ရဲ့ဟုပြောလိုက်တော့အခါရွှေစုံညိုမှတစုံတရာမပြောတော့ပဲမြင်းပေါ်တို့ဖြတ်ခနဲခုန်တက်ပြီးရေးတကြီးဆိုင်းပြေးလေ၏ရွှေစွန်ညိုမှာရေလေသင်းမောပေါ်ရှိတီဘောမင်းကိုပြန်လဲထုတ်ယူရန်နှင့်မြို့တော်အတွင်းတွင်ရောက်နေသောအင်္ဂလိပ်စစ်တပ်များကိုခုခံတိုက်ခိုက်ဖြိုဖျက်လွှတ်ရန်တညလုံးအကြံမျိုးမျိုးထုတ်ကာပြေးလွှားနေလေသည်မိမိတပ်သားများမှလည်းဝေးလံလာသောကျိုင်းတုံနယ်ဆက်တွင်ကြံရိတ်ခဲ့သည်ရွှေမြို့တော်တွင်လည်းတပ်ကြီးတပ်ကောင်းများစွာမရှိလာပဲရှိသမျှလူသူတပ်သားများမှမင်းလှခံတက်အင်းဝတပြေတန်းခံတက်တို့သို့ပို့ထားပြီးဖြစ်ကြောင်းသိရလေသည်တို့အတွက်ရေလေသင်းမောတို့တိုက်ခိုက်ရန်လူကူမရ၍ရှိစေတော့နနက်သင်းမောစုံစင်းလာလင်အင်းဝတပြေတန်းခံတက်မှနေ၍အကျိတ်နယ်တိုက်ခိုက်ယူမည်သင်းမောတွင်အမြောက်တနက်မြည်မြပင်ပါစေတပြေတန်းခံတက်မှစစ်သားအမြောက်များရဲလေကိုစီနှင့်စီး၍သင်းမောကပတိန်အစပါသည်မြစစ်ဘူစစ်သားများကိုဓားတလက်စီနှင့်မင်းဝိုင်းခုတ်အောင်တော့မိမိတို့ကလူများစုရန်သူတို့ကလူနည်းစုဖြစ်၍မုတ်ချနိုင်ရမည်ဟုစိတ်စောထက်သန်စွာနှင့်တပြေတန်းခံတက်တို့ရောင်နီမလာခင်ရောက်အောင်မြင်းကစုံပေါက်စိုင်းပြေးခဲ့ရပြန်လေသည်ခံတက်တို့ရောက်လျင်တိုက်ခိုက်ခုခံရန်စစ်ဘိုလ်စစ်ကဲတို့အားအရေးတကြီးပြောကြားတိုက်တွန်းရာ၎င်းတို့မှလည်းရွှေစွန်ညိုကဲ့သို့ပင်ခုခံလူကြလျက်လွတ်တော်ကြီးမှမခုခံချနှင့်ခုခံလင်တဘုံဟုကျေးနန်းနှင့်တားမြစ်ထားခြင်းအတွက်တစုံတရာမလုံဝင်းကြကြောင်းပြောကြသောအခါချွေစွန်ညိုမှတခါတည်းအပြက်စိတ်ပြက်ကမခံမရနိုင်ဖြစ်သွားလေသည်တွတ်တော်ကြီးမှလူကြီးများသည်အဘယ်ကြောင့်ရန်သူအားပေးပြုရကြသည်ကိုမစင်စားတတ်အောင်ရှိလေ၏တို့ရာတွင်အချို့အတွင်ရေးသည့်သူဗိုလ်မှူးများကယခုကလပ်ဖြူများခြိတက်သိမ့်ပိုက်ခြင်းမှတီဘောမင်းစိုးမိုးသည်ကိုမနစ်သက်သူများကက
ကလပ်ပြည်တွင်ဆန်နေသောညောင်ရမ်းမင်းသားကိုလာရောက်နန်းတင်ပေးရန်အတွင်းကျိတ်အကြံရှိကြသဖြင့်ကလပ်ဖြူစစ်တပ်နှင့်အတူတင်မောအပေါ်တွင်ညောင်ရမ်းမင်းသားကြီးပါလာကြောင်းသို့အတွက်လွှတ်တော်ဝင်ကြီးများကခုခံတိုက်ခိုက်ခြင်းမပြုရန်တားမြစ်သည်ဖြစ်ကြောင်းတို့ရာတွင်မိမိတို့မှထင်သာလျင်ထင်၍ကလပ်ဖြူဆိုရသည်ညောင်ရမ်းမင်းသားအတွက်ရိုးသားစွာအကျိုးဆောင်ပေးလိမ့်မည်ဟုမထင်နိုင်ကြောင်းယခုအချိန်မှာအရေးပါအရာရောက်သောလွှတ်တော်ဝင်ကြီးများလူပေါင်းမှားခြင်းသာဖြစ်မည်ထင်ကြောင်းခေါင်းချင်းရိုက်ကအရေးတကြီးပြောမိသည်ရွှေစုံညိုနှင့်တကွအချို့နာကြီးလွန်းလာသောသူများကမူလွှတ်တော်မှအမိန့်မရတော့လဲသင်မောဆုံးလာရင်စီးဝေးတိုက်ရန်ကြံမိကြသည်တို့ရာတွင်စစ်ဥပဒေစည်းမျဉ်းအရအထက်ကအမိန့်ကိုသာလျှင်နာခံရမည်ဘုံမူးစစ်ကဲတို့၌လွှတ်တော်အမိန့်ကိုဖီဆန်၍အမိန့်မပေးသာသဖြင့်ချီတုံချတုံနှင့်အချိန်ကြာခဲ့ရလေ၏ထိုခိုက်မှာပင်တိဘောမင်းတရားကြီးနှင့်တားမေတော်တစုအားတင်ယူဆောင်ကျင်းလာသောတင်မောကြီးမှာတင်မောဦးတွင်အမြောက်ကြီးများချင်းရွယ်ကအဖြစ်တဖြည်းဖြည်းစုံစင်းလာနေသည်ကိုတွေ့မြင်ရလေ၏အမှုကလွန်၍နေချေပြီးတိုက်ခိုက်လိုသောမျိုးချစ်စစ်သားအချို့နှင့်ရွှေစုံညိုကမချိလှသဖြင့်တကြွကြွတရွာရွာဖြစ်ကုန်ကြလေ၏အထက်ရာရှိကြီးများကအမိတ်မပေးသင်မောကြီးကခံတက်နာသို့ရောက်လာကအခါရှိန်ပြင်းလျက်ရှေးကထက်မြ мян တွတ်တွတ်ခုံမောင်းသွားဟန်တူလေသည်စီး၍ခုခံမည်ဟုအကြံကြီးနှင့်ပြေးခဲ့သောရွှေစုံညိုနှင့်တကွစိတ်တူမြသူစစ်သားများမှဓားတွေကိုမြေသို့ပစ်ချပြီးလိုက်လိုက်လဲလဲဆွေးမြေ့ကြေကွဲလာသောမျက်နာတွေနှင့်ဖြည်းဖြည်းဝေးသွားသောသင်မောကြီးကိုငေးမျောကမိမိတို့၏ဧကရိပယင်ကိုနောက်ဆုံးဥတင်ကြတော့ခြင်းဖြင့်ဝန်းနေစွာကြော့လိုက်ကြရှာရလီတော့သည်ရွှေစုံညိုမှာကျက်တီမင်္ဂလာဖျားဖျားနှင့်မြမဒေါန်လန်ကြီးနေရာတွင်ယူနီယန်ဂျက်အလန်ကြီးဝင့်တင်တိုးတက်လာပုံကိုမျက်စိနှစုံတွင်ထင်မြင်မိသည်နှင့်တပြိုင်နက်ညနာညိုချင်းကြီးမကညိုကြသွားလေ၏ထိုမှတဖန်တစုံတရာအကြံရပြန်သည်လားမျက်နှာသားကြီးတင်းမာခက်ထန်လာပြန်သည်ဓားကိုဆွဲကောက်ပြီးတအိမ်ထဲသို့စက်ကနေထဲလိုက်မိသည်မျက်လုံးအိမ်ထဲ၌ရှမ်းပြည်ကျိုင်းတုံနယ်ဆက်တွင်ကြံရစ်ခဲ့သောမိမိ၏တပြငယ်သားများနှင့်ကျိုင်းတုံနယ်တွင်ရှိမိုးနယ်စော်ဝါကြီးတို့၏အင်အားကောင်းလာသောတပုံတက်ကြီးများကိုဘွားကနေသတိရကအားတက်လာလေသည်ထို့ကြောင့်လူပုံအလယ်မှမမမမရက်ကငါတို့ဘီရင်ကမရှိပြီးသူ့ကြုံမဖြစ်လိုသူများမိမိနောက်သို့လိုက်ခဲကြရန်ကြေကွဲသောအတန်ကြီးနှင့်ဟစ်ခေါ်လိုက်လျင်တက်သားအချို့သည်ချွေစွန်ညိုရှိရာသို့စုယုံရောက်လာကြသည်ထို့နောက်ချွေစွန်ညိုကောင်းဆောင်သောလူတစုတို့သည်အရှိတ်ဘက်ရှမ်းယိုမတောင်တန်းကြီးစီတို့မြင်းများကိုတအားဆိုင်နှင်၍ပြေးကြလေရာမင်းပြောင်းမင်းလွဲတွင်စူပူတောင်းကျန်းလျက်အကွတ်မရှိသေးသောကျန်းကဲ့သို့ဗျံပဒါဖြစ်နေသောယန္တနာဘုံရွှေမြို့တော်ကြီးအလယ်၌ထဲဝါမြင့်မက်သည့်နန်းဦးပသက်တော်ကြီးမှတားကောင်းယန္တနာများတွားရာလန်းသို့ညှော်မှန်းအားထားသောကြည်ချင်းဖြင့်ကြည်ရှုနေရရှာတကဲ့သို့ရှိလေတည်းโอเคပါရှင်စောက်လေးကိုဒီမှာပဲခဏခဏရနာလိုက်ပါစေရှင်နားစင်အားပေးကြတဲ့အားလုံးကိုယေရှုအများကြီးတင်ပါတယ်ရှင်ကျမ်းမာဘေးကင်းကြပါစေနောက်ထပ်အပိုင်းဆက်လူတွေဖတ်ပြတဲ့အခါမှာပြန်လည်ဆုံတွေ့ကြပါမယ်ရှင်